လာပြီးနေလေလုတ်တင်နေပါဘူးဆိုတော့ဒီတိုင်းမှာပဲချွေတူတော့အသားမှာတော့မရှိပါဘူးပြီးပါအောင်နော်ကျွန်တော်ပြောချင်တာကတော့အခုချိန်ဒီမဟုတ်ဘူးမရသေးပါဘူးကေပီနေမဟုတ်ပြီးပါဝီမန်ဒီလေးနော်အဲ့ဒါလေးနော်ကေပီလေးနဲ့မဟုတ်ဘူးပြီးလို့ရပါတယ်ကျွန်တော်စင်ကြအောင်လာခဲ့ပါကေပီစကန်လေးပို့ပါမယ်အဲ့ဒါပါပဲတတ်တနည်းငယ်နေလို့လေ23ကိုတက်ငယ်ပေမဲ့ပို့ပြီးတော့မှတော်တယ်ကိုလုံးနိုင်နေပေါ့နော်သူ့ရဲ့ energy ကိုသဘောကျတယ်ဘာလို့ဆိုတော့အရန်လုံးနိုင်တယ်တော်ရုံဆိုအရန်ပြန်မှန်းသွားမှာလေအလုံးလို့ရပွဲတက်လာရင်တော့အဲ့လိုမှားနေမှာပေါ့သူကကြအဲ့လိုကောင်းဆုံးပြိသက်ကိုဒီချာလေး entertain လုပ်နိုင်တယ်လို့မြင်မိရတယ်နော်ဒါတူယူရအောင်ပေါ့ကလေးတွေစီကနေပြောရတဲ့ချာလေးနေပြီးသားမင်းနဲ့တို့တည်တဲ့ဘာသာစကားတရားနဲ့တရားမခွဲတဲ့ချင်ရဲ့ရင်ချင်းထလို့သာအမတရားတော့စကားပြီးရဲ့ချိန်မှာပြည်သက်တွေမြင်စီခြင်းနဲ့တွဲမြင်ခြင်းတဲ့ဟာလေးတို့အကောင့်တွေပေါ်ပေးလိုက်တဲ့ပုံစံပေါ့နော်တို့အဲ့ music video လေးလည်းအရန်သဘောကျကြတယ်အဲ့ပွဲတက်သွားတော့မှတော့အဲ့တချင်းပဲဖွင့်ပြတာအဲ့တချင်းဟိုမှာတို့တရုပ်ဆောင်တိုင်းအဲ့ဟာကိုအဲ့တော့10ကောက်ကျော်လောက်တာနားထောင်လိုက်ရအဲ့တော့ထိုင်ဆောင်နေတဲ့ချိန်မှာပွဲမစခင်ပေါ့Exclusively from Golden Valley. ကျော်လာပြီးနေမှာဒီဇေယျပွဲတော်မှာပေါ့နော်ဒီတာဂီတာကပတင်မှာ share ပြတဲ့ဒီလိုမျိုးဆုံးခွင့်ရအောင်လို့ဖိတ်ခေါ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အရင်မှသာပါတယ်ဟိုကျွန်တော်ပြတဲ့ပြီးတော့တခြားနည်းပညာရှင်ပြတဲ့တွေတော့ဒီအများကြီးနဲ့တွေ့ရတဲ့အချိန်ပြောဖို့ကောင်းပါတယ်ပုံမှန်ဆိုရင်ကပြစ်မှာမဟုတ်လေအိမ်မှာခုလိုမျိုးတရင်ကျော်လာပြီးနေလေးမှာအဲ့လိုတာဂီတာကပတင်ရဲ့အဲ့လိုလူအများကြီးရှေ့မှာကရတာဆိုတော့လေအမှတ်တရပါတော့ဟုတ်လူအများကြီးရှေ့မှာ photo shoot လုပ်လိုက်တယ်နော် photo shoot လုပ်လိုက်တယ်ဟုတ်တယ်အားရှိအောင်နှစ်ယောက်ဆိုတော့လေတယောက်တည်းကြောက်လေကြောက်တာပေါ့နော်ပြောလို့ပါပဲဝမ်းသာတော့ပေါ့ခဏကြီးလည်းလို့ပါတော့အဲ့နဲ့ရွှေရခေစားနေရတော့မသိနော်တားဟိုမှာလဲရွှေတွေရွှေ trend နေရကျွန်တော်ဟုတ်တယ်ရွှေတွေပဲဝင်နေတာသူ့ဟာကျွန်တော်ပိုကြိုက်နေတယ်တရားလေးအချီးဝင်လာဟုတ်တယ်သူနဲ့လိုက်ပြန်တယ်ဒီရရဲ့အဲ့လေးကြိုက်တယ်ငကားထင်တယ်လာရနော်ငကားလက်စွပ်လေးလိုက်တာ one day anniversary အိုးကိုစီကဘယ်လိုပြောရမလဲပူဇာခိုင်းတော့အဲ့လိုမျိုးပုံစံလေးဆိုဒါကထွက်လာရဟာပေါ့ကွယ်အဲ့လိုပေါ့နော်ပြင်မတော့မရှိပါဘူးလို့ခုမှရေးစားဖြစ်တော့ဝက်ခိုင်းပြတ်သွားမှာပေါ့ငွေပေးလောက်ထင်တယ်နော်ယောက်ျားလေးငွေပေးလောက်လားငွေပေးလောက်ကိုမသိဘူးလေ1 day ဆိုငွေပေးလောက်1 day ကတော့ဖြစ်နိုင်ဘူးနော်ပြောတယ်ပေါ့စိတ်လျှော့လိုက်ပါကိုစိတ်ဆိုးသွားလားကိုစိတ်မဆိုးပါဘူးကိုကစိတ်ဆိုးရင်ဒီထက်တော့ပိုဆိုးပါဘူးကိုရေနားလေပေးလိုက်ပါမမေကအိုက်တာမဲ့လေဘာဖြစ်ကျွန်တော်တို့ဒီအနည်းငယ်လှုပ်ရှားမှုတွေတွေကိုပြည့်တွေကခြိုက်တယ်နှစ်သက်တယ်မျက်နှာရဲ့ဆိုရဲကျွန်တော်ကဘာဖြစ်ကျွန်တော်တို့အလုပ်လေးကိုဒါလေး PT ပေါ့နော် PT တစ်ခုပေါ့ကျွန်တော်ဝမ်းသာပါတယ်ကျွန်တော်ဆက်ပြီးအားပေးပါမယ်သူတို့စီမှာပေါ့နော်မရကြုံကဒီအားနဲ့မူသားအရန်ဖြစ်သွားတဲ့အချိန်နဲ့ဒါတို့မမြင်မဲနဲ့ character လို့အရန်မြင်သွားတော့အဲ့လိုနှစ်ယောက်ကိုသူတို့ကအဲ့လိုမျိုးဇလန်နဲ့ရလို့ပေါ့အသေးရပြီးအဲ့လိုမျိုးတွဲမြင်ကျင်ကြရပေါ့နော်အဲ့လိုမျိုးဆိုတော့PT ဖြစ်ပါရဲ့ဘာလို့ဆိုတော့ကိုစူးစမ်းလိုက်တဲ့ character ပြိသက်စီမှာအားနဲ့မူသားဖြစ်သွားတာဆိုတော့အဲ့ဆိုအရန်တော့ဝမ်းသာပါတယ်ရှင်သူကတချင်းရင်စူတတ်တယ်လို့ထင်တယ်ချင်းက
လေအတန်ကောင်းရင်တော့မှအဲ့လိုပြောရမလဲလူစိတ်ဝင်စားအောင်အဲ့လိုမျိုးဆက်ဆံမှုရှောင်ဆိုတတ်မှရတာဆိုတာလေဒါလည်းအဲ့လိုတချင်းဆိုကြည့်နေတာတစ်ခါမှအဲ့လိုမျိုးတချင်းမဆိုဘူး သူကကျွန်တော်ရုပ်ရှင်ရိုက်ဖို့တိုက်တွန်းတယ်ကျွန်တော်ကသူ့ကိုပြန်ပြီးတော့ရှင်းဆိုဖို့ပြန်တိုက်တွန်းတယ် ကျွန်တော်တိမ့်ပိုက်တော့မှသူကရုပ်ရှင်လောကဒါဆိုတော့လောက ခွက်လေးအောင် အေးလူခွက်လေဒီနေ့လာပြီးနေလေလူတည်နေပါဘူးကြောက်ဒီတိုင်းမှာပဲချွေတူတူတော့အသားမှာတော့မရှိပါဘူး ပြီးပါအောင်နော်ကျွန်တော်ပြောချင်တာကတော့အခုချိန်ဒီမဟုတ်ဘူးမရသေးပါဘူးကီပီနေဘူးပြီးမှာဝီမန်ဒီလေးရှိ နော်အဲ့ဒါလေးနော်ကီပီလေးနဲ့မဟုတ်ဘူးပြီးလို့ရပါတယ်ကျွန်တော် စင်ညာလာခဲ့ပါကီပီစကန်လေးပို့ပါမယ် အဲ့ဒါပါပဲ သူကတနည်းငယ်နေလို့လေ23ကိုတက်ငယ်ပေမဲ့ပို့ပြီးတော့မှတော်တယ်အဲ့လိုကိုလုံးနိုင်နေပေါ့နော်သူ့ရဲ့ energy ကိုသဘောကျတယ်ဘာလို့ဆိုတော့အရင်လုံးနိုင်တယ်တော်ရုံလို့ဆိုအရင်ပြန်မှန်းသွားမှာလေအလုံးလို့ရပွဲတက်လာရင်တော့အဲ့လိုမှားနေမှာပေါ့သူကကြအဲ့လိုကောင်းဆုံးပြိသက်ကိုဒီချာလေး entertain လုပ်နိုင်တယ်လို့မြင်မိရတယ်နော်ဒါတူယူရအောင်ပေါ့ကလေးတွေစီရတယ် ငကိုတွေကလည်းဒီမေဂျော်ကားရိုက်ပြီးကြတဲ့ chemistry တခုကမိပြီးသားဆိုတော့တားလည်းငကိုတွေကလည်းတော်ပြီးသား chemistry ကလည်းရှေ့ကလည်းညှိပြီးသားဆိုတော့မိပြီးသားဆိုတော့အရင်လည်းပြောစားတယ်မလို့ damage လည်းမလို့ပေါ့နော်ဆိုတော့ကျွန်တော်ဒါလေးကလည်း result လေးကလည်းထွက်လာလည်းရမ်းချစ်ဖို့ကောင်းပါတယ်ပြည်သက်တွေလည်းကြိုက်ကြတယ်ဟုတ်ကဲ့အမတ်တရားကတော့ဒီဇကားပြီးရဲ့ချိန်မှာပြည်သက်တွေမြင်စီခြင်းနဲ့တွဲမြင်ခြင်းနဲ့ဟာလေးတို့အကောင့်တွေပေါ်ပေးလိုက်တဲ့ပုံစံပေါ့နော်သူတို့အဲ့ music video လေးလည်းအရင်သဘောကျကြတယ်အဲ့ပွဲတက်သွားတော့မှတော့အဲ့တချင်းပဲဖွင့်ပြလာအဲ့တချင်းကမှတို့တရုပ်ဆောင်လိုက်အဲ့ဟာကိုအဲ့လို10ခေါက်ကျော်လောက်တာနားထောင်လိုက်ရအဲ့တော့ထိုင်ဆောင်နေတဲ့အချိန်ပေါ်ပွဲမစခင်ပေါ့ပြောရတဲ့ချာနေနေပြီးသားမင်းနဲ့တို့တည်တဲ့ဘာသာစကားတရားနဲ့တရားမခွဲတဲ့ချင်လျက်ရင်ချင်းထလို့သာပျော်မိပါတယ်ကိုလှုပ်တဲ့အလုပ်ကအဲ့လောက်ကြီးသူတို့ရှင်ထဲမှာဒီလိုဆွဲသွားတာဆိုတော့ဟမ်ဘယ်လိုမျိုးလဲချစ်တဲ့မဲ့ကောင်လေးလို့ထင်တာချစ်တယ်လားတီးဘူးလေဟုတ်လေ ဒီစိတ်တက်မဲ့ပုံအဲ့လိုမျိုးကမြင်မိရနော်ကိုထင်တာပြောပြမှာပါအမသူဟုတ်ချင်မှလည်းဟုတ်မှာပေါ့သူလည်းကြီးစိတ်ချင်မှဆိုင်မှာပေါ့တော်ရလေဒီမရချုံပြီးတော့မှ2ယောက်တွဲအလုပ်လုပ်ရများနော်အဲ့ရှိမှာမမအဲ့လိုမျိုးတရုပ်ဘယ်လိုပြအတူတူတွဲလုပ်ပြီးတဲ့အလုပ်ကmusic video တစ်ခါတော့ရိုက်ပြီးဘူးလေအဲ့တော့2020တုန်းကလားမသိဘူးအဲ့ဒါ first time ပဲအဲ့ဒါပြီးတော့မရေချုံမှာပြန်ဆုံးတာနော်အဲ့နောက်ပိုင်းလည်းမဆုံးဖြစ်ပါဘူးပြီးတော့အဲ့ဒီမရေချုံကားလေးလွင့်ပြီးတော့အားနဲ့မိုးသားကိုသူတို့ကြောက်သွားတော့မှနောက်ပိုင်းအလုပ်တွေကအဲ့လို2ယောက်အလုပ်လေးပုံများလာဇေယျပွဲတော်လေးထပ်ပြီးတော့ကျင်းပအောင်ပါပေါ့နော်အဲ့တော့ဒီနေ့ကိုမမီလိုက်တဲ့ customer ရဲ့အနေနဲ့ဆန်ရင်းကြီးကမုံခွင့်မှာ17ရက်နေ့ကြာလို့ရှိရင်လည်းခုလိုမျိုးပေါ့နော်လာရောက်ပြီးတော့ဆန်ရင်းကြီးကမုံခွင့်ပွဲလေးပေါ့နော်ဒါဒီစိတ်နှံတော်အစားဖိတ်ခေါ်ချင်ပါရှင်ဟုတ်ကဲ့ပါဒီသတင်းချက်မှာအားလုံးစိတ်ချမ်းသာကြပါစေပြေဆုံးကြပါစေငွေလက်တွေလည်းအများကြီးဝင်ပါစေလို့ကျွန်တော်အားနဲ့မိုးသားအစားထူထောင်ပေးချင်ပါတယ်ဒီလိုပါကျေးဇူးတင်ပါတယ်